တေယွေလီ အပိုင်က အမှန်တကယ်ချီယာဖြောင်းနေသူကိုရှာရသည်မှာ လွယ်ကူလာသည်တော့မဟုတ် နာ ရန်ကုန်မြို့ဆိုသည်မှာလည်း ခုနှစ်အိမ်တန်းမဟုတ် နဗီနာအိမ်မေမရောက်ဘူးပဲ ကဘာကြီးဂျင်းလုံးနယ်ဟူသောလူများမှာ တနာစရာကောင်းနေပေလိမ့်မည် မြို့လေကောင်မှ9မိနစ်အကြာ ကားနဲ့သွားရရသောနေရာရှိသလို နနာဤ 3နာရီ ကားတင်ချက်မောင်းမှရောက်နိုင်သောနေရာများကလည်းဒူနေသည်။ဒီကြားတဲ့လူသန်းပေါင်းမြောက်များစွာရှိသည့်အထက်၌လူပြောက်တယောက်ကိုမြည်သို့ရှာဖွေနိုင်မည်နီ။လွယ်ကူလာသောအလုပ်တော်မဟုတ်။မဟာဇနကလူဘင်လေတဲ့ခုနှစ်ရက်မြကူလိုက်ခြင်းတော့သည်။သို့တော့တွေ့ဆုံလူစိတ်ပြင်းပြသူအတွက်တော့ရက်ပေါင်းများစွာမှချုံလိုက်တယ်လို့ကြုံကြုံယုံယုံကလေးဖြစ်သွားပေလိမ့်မည်။ ယခုလဲပါရဲ့မဟုတ်လူတူတူရှိရာမြို့လေကောင်းတို့အเจ้าမဲ့တပွဲလျှောက်သွားနေမိသည်ဘလက်ဖောင်းနဗီမှာစည်းဆိုင်တန်းများထို့အပြင်အဝတ်အထည်ဆိုင်မှစ၍ဘေးဒင်းစရာအစဘလက်ဖောင်းပေါ်အတုံယုံတွေ့နေရလေသည်ဘလက်ဖောင်းသည်လဲဘလက်ဖောင်းမဖြစ်တော့ပဲစထရီးမားကတ်ဖြစ်နေပေပြီဟိုလူကိုရှောင်ရဟိုဆိုင်ကိုရှောင်ရနဲ့လွန်စွာစိတ်ပြည့်ဖွယ်ကောင်းလာပါတော့သည် ထို့အပြင်မဟုတ်ဘူးမဟုတ်ဘူးမဟုတ်သေးဘူးနင့်စီကရက်ကညာဘက်လက်မှာမဟုတ်ပဲဘဲဘက်လက်ကိုပြောင်းပြီးအိတ်ကထဲကိုထည့်လိုက်တာလမ်းဘေးမျက်လည်ဝိုင်းတစ်ခုမှအော်တယ်လူတွေကလည်းဝိုင်းအောင်နေသည်ဟာဗျာခမရကသိနေတဲ့ဥစ္စာလိုက်မပြောနဲ့လေအေးလေငါသိနေတယ်ဆိုလဲငါမသိတာပြလေမျက်လည်ဆိုတာလူမသိအောင်လိန်ရတာ လူမသိအောင်လိန်ပေါ့အတန်ကကြာဘူးနေတယ်လို့ခက်စွာစွာမိမအတန်ကဲဒါဆိုဒီမှာကြည့်အန်စာတုံသေးသေးလေးဗျာဟောတာကိုဟောဒီအုတ်ထဲထည့်လိုက်မယ်ကြည်သွားမှာမဟုတ်လားအဲ့ဒီအန်စာတုံပေါ်မှာအုတ်တဲ့ဟာမှာအန်ဝဲရှိတယ်လေကဲဘာငင်းကျင်သေးလဲဟာဗျာအမကြီးသိရင်လေငိမ့်နေလိုက်လေဗျာကျန်တဲ့သူတွေကအိုး ဂျန်နဲ့သူတွေဘာတွေလုပ်မနေနဲ့ငါမသိအောင်လိန်ပြငါမသိအောင်လိန်နိုင်ရင်စိတ်ရပဲအမကြီးကလိန်နီးအကုန်သိနေတာဘယ်လိုလိန်လို့ရမှာလဲဗျမလို့ခြင်းဘူးဒါလေးမှမလိန်တတ်ရင်လဲမျက်လဲပြစားမနေနဲ့ရောရဲလဲစိတ်ဝင်စားပြီးမျက်လဲဝိုင်းနေဝင်ကြည့်သည်ကဲဒါဖြင့်ဟောဒီမှာကျူတုံးကြအတူအစီမတူဘူးဗျဘာလဲ မြောက်တုံးကအကြောင်းမဟုတ်လားအမီးချင်းလိန်လိုက်ရင်အတူအစီတူသွားမှာကိုပြမှာမဟုတ်လားမျက်လည်စရာကျိုးစာကိုစောင့်ကြည့်အောင်ကြည့်ချာစောင့်ကြောင့်တိုင်းခေါင်းကုတ်ကဟာဗျာအမကြီးဒီလောက်တောင်သိနေရင်ကို့ဘာသာကိုပြတော့ဗျာတကယ်တည်းဟဲ့ငါကပြစရာမလိုဘူးနေသာငါကိုမျက်စိမှောက်အောင်လိန်ပြဒါပဲ ပြောနေတော့မိမနောက်ကျိုးကသာမြင်ရသည်သို့တော့ရင်းရင်းနီးနီးတွေ့ဘူးနေတယ်လို့ကဲဒါဖြင့်ဟောဒီမှာပက်စံတထောင်တန်းဗျာတထောင်တန်းကိုဟောဒီဖို့ပင်နေဖောက်ယော့ငါဖို့ပင်နေဖောက်အခုနာကမိမပင်မျက်လည်စရာကသူ့ဖို့ပင်ကိုမျက်နာနာကဲ့ရင်ဘာလို့ဖောက်ရမှာလဲကိုဖို့ပင်နဲ့ကိုဖောက်မှာပေါ့နင်းဖို့ပင်နဲ့နင်းဖောက်မှာပေါ့လေ နေဖို့ပင်ကထိတ်ခွဲထားတာကိုဟာဗျာမျက်လည်စရာခေါင်းကိုခက်ကြမ်းကြမ်းကုတ်သည်မိနာကလူများကမျက်လည်စရာကိုကြည့်ပြီးဝိုင်းရဲကြသည်ဒုက္ခမလေးကရေတံကိုခရီးမဆိုင်ဖဲသူ့ရဲ့စံငါးချက်တန်းဖို့ပင်ကိုသာအတင်းကန်းပေးနေသည်ရော့လီယူပါဒီဖို့ပင်နဲ့လှုပ်ထဲလိုက်စမ်းပါမျက်လည်စရာစိတ်ညစ်စွာခေါင်းကုတ်သည် ဘိနာဝိုင်းကြည့်သူများကဝိုင်းရည်သည်ကြော်ရဲလေအရှိအနှင်းငယ်ထက်အတူလိုက်သည်စိန်ဘူးမျက်နာကိုအနှင်းငယ်မြင်လိုက်ရသည်နှင့်မှတ်မိသည်ဟုတ်ပါသည်မျက်လည်စရာကိုဒုက္ခရအောင်ထိုင်ကျက်နေသောမဆိုင်ဘူးတွေ့ရန်လက်လျှော့ရတော့မလိုဖြစ်နေရမှရုတ်တရက်ပြန်တွေ့လိုက်ရ၍ကြော်ရဲဝမ်းသာသွားသည်ယော့လီဒီဖို့ပင်ယူလေဒီဖို့ပင်နဲ့ မဆိုင်ဘူးကြော်ရဲရဲ့ခြေလောင်သောခေါ်တန်းကြောင့်
तू मा जटन द्वादी नाउ अदन जा दी ने मम्मी हन ने टोबी गा मजी रबु तो रो मे सुगा खदौ दौ ठा द्वा ली रो दी मसैं बु जो ये गा लू जा रे मा दू ठै युई तू मा नाउ लाई दी तू मा गा ले बे मजी बे अछि मा खदौ दौ द्वा दी मसैं बु तू मा लोंवा ले मजी बे मति हन सौं युई ठू ठै दो लू जा रे दू विन द्वा दी हे योजी म्यासी माउ द्वा दला रौं ठें या दी साइगा म्या लंबी जी दे म्या आजा तू मा ब्याव ग्वे द्वा दी अनीना वे जी दी मद्वे या दो ए दीना ले दिन ग्वा म्याले अब्या खन लाई या दलु खन लाई या दो येने मखन जी मखन दा भे द्वा या दी लामा बो मा मद्वे या दा तेजा मा हौबी साइडा साइने विन द्वा रा भे मे हु सई बाई फ्यक गा दैया ज्वा सी डन था दो साइगा म्या गो ले बे जी मी दी सडो साई म्या अला गों यांग दो साई म्या गो लाई या जी दी मद्वे नाउ मा हो मा ट्वी बाबी अला बिन साई ने ट्विन ngain tet swa zabin pi ni do tu ma yo ye le wan da a ya bin a la pyin sai ne tu pi win lai di he mau le ma twi da ja bi no zabin nyat ma la mai ka pi ma la ke pyo sai ne win di ne yauk ja la mai ma la ma di do de yauk ga imadan yin ni han ne pi swe yin pyo di yo ye le tu si zin ne ma tho ya ma ba yue yauk na na pyin ni di जे जनो हु हुली ओ गांव में यो माला के दासो दिबे लाली मौली का तजैन ऋ जा नीरा बे ब्या जे जनो बा मा म ब्यो नाइगे गांव यो गों दखों सी को स्वे खो जिन खान या दी तुमा को जी दो खट्टी दीबे मति लाई मति भादा ने तु सबिन को लुअत दी निया म्या तु अभ्या ऋ ती खाई ने दी गांव मो तो एक ने अठी ड्वी न्यना बा सी लाई नो असी ड्वी ब्यान ने भी हो होली सीजना ने लुक भी रा बा मौली ये न्यना ली सी लाई ये प्यां दें तो मा बा मा को ब्यो गुए मदा न्यना बो भारी मा मदी ला लें थे ने दी जा जा मा लाई ए डाली लें भी गांव यो लाई मेली गांव यो भी मा म्यना ब्यान सी रा बो ताने नमे गा बे मा नी रा ले इं ओ अजी रे ला जी उ नी दी जो ये गा मो जी लाई दी नखाउ ने मा अमुई री गा अटाई दा म्ये नी या दी म्यें जी नफा जू ठो ठा दलू तही ही ने म्यें ही दलू अदान जी ने ही ला टाई दें म्यें जी बे म्ये नी रो चतें बें ठा मी दी रे मसें बु को ले लुत्वा मा गा सु निया दी रे ब्योली नमे गा बेमा नीरा ले लु नमे गा इन्या म्याई मा नीरा बा लौ बु ले हे ला ले मे नो औमली कान गाउ जे लान ठ्वै नीरा बे वे यू ब्यान मा ले ज्याव निया रे दी जा रे नखान मे मे ठो ठो जी गा तये म्या लैं ठ्वै ला दलु शल्लु गने दु भादा दु ब्यान म्यू छा लाइ बों या रे गाउ मो गाउ श्यो यी रि ज्या ला रे तये ले भिन नाइ ने ना ट फौ फौ ने ड ज्यो ज्यो श्यो श्या रे ममा गा ली असा ग्रे गा छेन दा रा ती ला यो मा सु को बाई ठो ला जी ने ममा म्या ठो ला जी माउ द्वा यिन लु रि गु ngी जान के रा ममी जी ठो ला जी माउ नो बदु म ngी यी बा मले ब्या बा साइन ले ब्या अछौ ने ठो ला जी दुमा गो दा ले जी ने मी दी दुमा का ले मन ने मा ने युई तु गो ब्यान छौ ने दी गो दुई या दी ए डा ली ठो ला जी का सोंग खौ ने म होला ममा ले लों या का ब्या यो ठो ला जी सोंग लु ब्या या जी सु नन ब्या फो डा टेट लौ था लु या रे टो बी या बी न्यमा ली दुमा ये अतन ना जबे न्या खौ मा था लाई दी गु ट्वी या दी दुले गमन ग्रन ने चनो डोबी चनो ले डोबी जबे शो खौ गा नी
ကမန်ကရန်ထလိုက်သည်ဒါကိုမာမီကြီးကဂုတ်ကနေပြန်ဖိချပြီအိုနေပါဦးဒီမှာတကြောင်းတော့မပြီးသေးရကူသူမငွေရင့်နေတာတွေ့ရသည်ထို့ကြောင့်ကမန်ကရန်နဲ့ဟာဘာတကြောင်းလဲတော်ပြီဗျာတော်ပြီဆိုကခုံထားလိုက်သည်နာဟေးနေအောင်လေဟေးကျော်ရဲကအလော်တကြီးဇပင်ညက်ဆိုင်အပြင်ဘက်ထွက်သွားသည်။ဟေးဟာပါကြီးလေခေါင်းပေါ်မှာဆက်ပြာမြုပ်တထောင်လောက်နဲ့ခေါင်းလျော်ဝိယုံကြီးခြုံထားသောသူ့ကိုမြင်တော့လူတွေကအံ့အားသင့်ကုန်သည်။မျက်နာကလည်းမျက်နာအသေးစီတို့ဖြင့်ဖြူဖွေးနေတာကိုကျော်ရဲကတော့သတိမထားမိသေးပဲဘေးဘီဝေကြီးရှာလိုက်သည်။ဟေးပယ်ရောက်သွားပါလေဟောဟိုမာစလင်းဘက်ကလေးလွှဲပြီးလမ်းဖြတ်ကူးနေတော့သူမဟဲ့မစိမ့်ဘူးမပြေးနဲ့ဟဲ့ဟိုကောင်လေးမပြေးနဲ့လေသူ့ဩတန်နဲ့ထက်တူအနောက်မှထွက်လာတော့မာမီကြီးရဲ့ဩတန်ဟဲ့စိမ့်ဘူးငါလာပြီဆက်ပြာမြုပ်တံတောင်လောက်နဲ့မျက်နာကြီးဖြူဖွေးနေတော့ကြော်ရဲကဝိဇုံကြီးတဖားဖားနဲ့သူမနောက်ကိုလိုက်သည်သူနောက်မှမျက်နှာမဲကြီးနဲ့မြင်းကြီးကကက်ကြီးကန်၍လိုက်သည်။"အိုဒါဒါကဘာကြီးလဲ။စာစပိုက်တာကြီးလား။စပိုက်တာမန်းလှုပ်စမ်းမ။""အိုအဲ့ဒီကောင်ကပင့်ကူတကောင်မဲအကိုက်ခံရလို့စပိုက်တာမန်းဖြစ်တာ။ဒီလူကပင့်ကူနှစ်ကောင်အကိုက်ခံရလို့စာစပိုက်တာမန်းဖြစ်သွားတာဖြစ်မှာပေါ့။စာစပိုက်တာ tree ရွံစရာကြီး"ဝေပန်တတ်များကြော်ရဲလဲဂယူမဆိုင်နိုင်သည်ပဲသူမကိုသာမျက်ကြည်မပြတ်အောင်လိုက်နေရသည်သူပြေးသွားရာတောက်လျှောက်ဝိယုံကလွင့်လျက်ဟေးသူမကအလိုက်သင့်လာထိုးရက်နေသောလိုင်းကားတစ်စီးပေါ်အနောက်ပေါက်မှပြေးတက်သွားသည်ဟေးမြဲ့မြဲ့ကြော်ရဲလဲလွတ်သွားမှဆို၍သူမတက်သွားသောကားအနောက်ပေါက်မှလိုက်တက်လိုက်သည်ဟဲ့ဘာကြီးလေဟာဆက်ပြာမြုပ်များနဲ့မျက်နှာဖြူကြီးသူ့ကိုတွေ့တော့လူတွေကတန်အံ့တော်ကြီးကြသည်တို့အပြင်သူ့နောက်ကမှဟေ့ကောင်လေးထိုမင်းကြီးကလည်းပါသေးသည်ဝိယုံကိုအတင်းလိုက်ဆွဲသည်ဟဲ့စေးတဲ့ရောင်းလာလားအယူအယူလားရော်ရဲလေပြောသည်မမကြားချင်အောင်ဆောင်၍ကားထဲလိုက်ရှာလိုက်သည်ဟိုမှာအနောက်ကမာမီကြီးကသူ့ကိုဂုတ်ဆွေး၍မိလူမိခင်မှာသူ့မကိုလှမ်းမြင်လိုက်ရသည်သူ့မကအနောက်ပေါက်မှတက်၍အရှိပေါက်မှပြန်စင်သွားပြီကြော်ရဲလေသူ့မကိုမိနိုင်စေရန်ကမန်ကရန်ပြေးစင်လိုက်သည်ဟဲ့အနောက်မှမာမီကြီးကလည်းကက်ကြီးတထောင်ထောင်နဲ့တွေ့ကြရအချောင်ဖြတ်မဲ့အင်ဂူလီမာလာလိုအနောက်ကပြေးလိုက်လာသည်လက်ညှိုးပြောပါတယ်စိန်ဘူးကထွက်လူလူလိုင်းကားတစည်းကိုတား၍တက်လိုက်သွားလေသည်သူကိုပင်လှဲ့၍ပြောင်ပြသွားသေးသည်သူကတော့လမ်းမပေါ်ရုပ်ပြက်ပြီးမောရာသာအဖတ်တင်သည်ဆက်ပြာမြုပ်များနဲ့ခေါင်းလျော်ဝိယုံကြီးခြုံထားသောသူကိုလူတွေကဝိုင်းအောင်ကြည့်ကြသည်ဟေးဘယ်လိုလူကြီးလဲဟာစတန့်ထွင်တာလားမသိဘူးအခုခေစားနေတဲ့ပါဖော်မန့်တင်နေဟိုအစူရောနဲ့ရုပ်တူသားဟေးမိပြီမပြေးနဲ့မပြေးတော့တဲ့အချိန်ကြမှမာမီကြီးကသူ့ကိုမိသည်အောက်မလေးမောလိုက်တာဟေးကောင်လေးနင်းကငါတို့ဆိုင်ကဝိယုံမပြေးတာပေါ့လေဒါကဘာသာပေါ့လေကြော်ရဲစိတ်ညစ်သွားသည်အာဘာသာပေါ်ရမှာလေဗျဟိုမှာဟိုကောင်မလေးကိုလိုက်နေတာမမြင်ဘူးလားမမီမြင်းကြီးကခါထောက်၍လိုက်ကြည့်သည်ဘဲဘဲကောင်မလေးလဲဘာမှမရှိပဲနေငါကိုပတ်ပြေးနေတာမဟုတ်လားမဟုတ်ရပါဘူးဗျာအရှက်ကွဲခံပြီးတော့ဘာလို့ပတ်ပြေးရမှာလဲကဲရော့ခမရဝိဇုံအောက်မှာဝိဇုံနဲ့တင်ဘဲရမှာလဲရော့ရဲကပတ်ဆက်အိတ်နှိုက်ယူလိုက်သည်ကဲဘယ်လောက်လဲဟိုကလည်းလမ်းပေါ်မှာတင်အလုတ်ဖြစ်အောင်ကြတဲ့ငွေတောင်းသည်ရော့ရဲလေတောင်းသလောက်ရှင်းပြလိုက်သည်
လူများကကျော်ရဲနဲ့မာမီကြီးကိုဝိုင်းကြည့်နေကြစေ။ငုံလိုက်မာမီကြီးရဲ့အသံကျော်ရဲလဲကြောင်ပြီးခါကင်ပေးလိုက်သည်။နောက်မှသတိရပြီးဘာလုပ်ဖို့လဲဗျ။မျက်နာပေါ်ကမိတ်ကပ်ဖြက်ပေးမလို့။အော်အင်းဒါနဲ့ဘာနဲ့ဖြက်မှာလဲ။စကတ်နဲ့။အောင်မလီတော်ပါဗျာ။ဘယ်နှခုနှစ်ကမလျှော်ထားတဲ့ဟာမှန်းမသိ။ကဲသွားပြီဗျာ။ကျော်ရဲကရက်ထားတဲ့ကားစီသို့ပြန်ပြေးသည်။လိုင်းကားဆိုတော့ကိုပိုင်ကားနဲ့လိုက်ရင်မှီနိုင်သေးသည်ကို။နောက်ပြီးတော့ဒီလိုင်းကားဘယ်လမ်းကြောင်သွားမယ်ဆိုတာသိနေတယ်လေ။ဤသို့ဖြင့်ဟဲ့ကားကားကိုဘယ်လိုမောင်းနေတာလဲ။သေချင်လို့လား။ဟဲ့ကားဒုံးပြန်မောင်းနေတာလားကွာကြီး။လူဒီထက်ကိုပုံမြန်အောင်မောင်းနေနေသောကျော်ရဲကိုအခြားကာသမားများကထောပနာပြုကြသည်ကျော်ရဲကတော့ဖယားတရားနှင့်ရှီကားမီအောင်အာယုံပြုထားသည်မကြာခဏမြောင်းနေကြနေကြမှုကြံနာကိုသိမ့်မဆိုးရင်ဟောမိလာပြီမိပွင့်တစ်ခုတွင်သူမစည်းလာသောလိုင်းကားကိုမိလာသည်ကားပေါ်တွင်လူများရုပ်ရက်ခန့်နေသည်မှုသူမအပါမပါတော့မသိနိုင်သည်ကားကမိပွိုင်းမှညင်သာစွာချိုးကွေသွားသည်ကျော်ရဲလေထိုကားနောက်သို့မျက်ကြည်မပြတ်နိုင်အောင်လိုက်သွားသည်ဟဲ့ကအဲ့ဒါလိုင်းကားရက်တဲ့မှတ်တိုင်းကွာကိုပိုင်းကားမရက်ရဘူးအနောက်မှလိုက်လာတော့လိုင်းကားတစ်စီးရဲ့ဩတန်းဟုတ်သားပဲလိုင်းကားရက်သည့်မှတ်တိုင်းမှာသူကားဝင်ရက်ထားတာကိုအနောက်ကားစရာကိုပြုံးပြရင်အရှိကားထွက်သည်နှင့်လိုက်ထွက်လိုက်သည်။နောက်ထိုကားကိုကြော်တက်ကအရှိမှဦးဆောင်လိုက်သည်။ရည်ရွယ်ချက်ကတော့ရှိမှတ်တိုင်းအလွန်နာတွင်ကျူဆောင်ရန်သာ။ဖြစ်ချင်တော့ရှိမှတ်တိုင်းကပလာဇာကြီးဖြစ်နေ၍လူတွေရှုပ်ရှက်ခန့်နေသည်။မျော်လင့်နေသောကားလေးထိုးဆိုင်လာသည်။ပလာဇာရှိမှုလူတွေကရှုပ်ရှက်ခန့်အောင်တိုးတက်တိုးစင်နေကြသည်။ဖြည်းဖြည်းလောက်ကြပါအစဉ်ဦးစားပေးပါအားလုံးကိုပအောင်တင်သွားမယ်ဆက်ပရာရဲ့ဩတန်းကျော်ရဲ့ဘက်မှမှတစဉ်အစဉ်အတက်ကိုမလွတ်တမ်းကြည့်နေသည်ဒရိုက်ဘာဘေးမှကားရှိတကားပေါက်ပွင့်လာသည်ဟောဘယ်ကြည့်သည်ပြီးတော့ညာကြည့်သည်အားလုံးစိတ်ချရသောအနေထားရှိ၍ထင်သူမစင်လာသည်ခတ်တီတီပင်စလင်းဘက်ကလေးရမ်းပြီးပလာဇာဘက်တက်သွားလေသည်တွေ့ကြပြီပေါ့ရော်ရဲကကားမှန်တကားကိုပိတ်ပြီးသူမနောက်ပြေးလိုက်သွားသည်ပလာဇာရဲ့ရောက်တော့သူမကပထမတဲ့တက်ရန်ဆက်လီကားပေါ်ရောက်နေပြီရော်ရဲလည်းသူမကိုမိစေရန်ဆက်လီကားပေါ်ပြေးတက်လိုက်သည်သူမကဆက်လီကားအပေါ်နားမှာရှိနေ၍ဘယ်လိုမှမမီနိုင်သူမဇက်လီကားပေါ်မှဇင်းသွားသည်ကိုသာဆွိဆွိခုံအောင်ကြည့်နေရသည်ကျော်ရဲ့ပထမတက်ရောက်တော့သူမကအမျိုးသမီးတီးတန့်ဆိုင်နေဖြက်ခနဲချိုးဝင်သွားသည်ကျော်ရဲ့လိုက်ဝင်ခံဤမှမှတတိယပြီးပြန်လှည့်ထွက်လာရသည်လိုက်ဝင်သွားပါကအထဲကအယောင်စရေးမှများမိယာနဲ့လန့်အုပ်၍ထုံတုပ်ဖွဲရှိသည်အဲဘဲကထုံဦးကပါလာပါလေထားပါတော့မရှိလေရှိတဲ့ဦးကအောက်မလီပူဆူကုန်ပါပြီကျော်ရဲကမယောင်မလဲနဲ့သူမကိုလှမ်းကြည့်သည်အောက်မလီမဖွဲမရရေကြီးဝယ်ယူနေတာပဲမိန်းကလေးများကိုနှစ်သက်တက်ကြတော့လေမိန်းမအသုံးဆောင်များကိုဒီအတိုင်းအစိမ်းကြီးမြင်ရရင်ယောက်ျားအတော်များများကနှစ်သက်လေမရှိပါဒုပစ္စည်းများမိန်းမရဲ့ခန္ဓာကိုယ်ပေါ်ရောက်မှကြည့်ရှု၍ကောင်းခြင်းဖြစ်ပါသည်သူမပန်းမွင့်ပုံဖော်ထားသောအခွန်ခွာထားတဲ့သုံးနှစ်အုံအရွယ်မျက်မှန်အိတ်တစ်ခုကိုလုံးုံစွာထုတ်ပိုးရင်းနဲ့ဆက်ကူအိတ်တစ်ခုရဲ့ထက်ကပြန်ထွက်လာသည်ရော်ရဲကသူမနောက်လိုက်သည်ဖဏတ်များရောင်းသောဆိုင်ရှိတွင်သူမရက်လိုက်သည်နောက်အပြင်မှနေ၍ရှုကိထဲထည့်ထားသောခွာမြင့်ဖဏတ်များကိုလိုက်လံငေးကြည့်နေသည်ကျော်ရဲလေအခွင့်သာပြီမို့အနောက်မှနေ၍သူ့ပကုံးကိုပုတ်ရန်လက်ဆန့်တန်းလိုက်သည်တွေ့ကြပြီပေါ့ဟုစိတ်ထဲတည်ရင်
နင်ဘာလို့ငါးနောက်လိုက်နေတာလဲ။ဟေးလှဲမကြည့်ပဲပြောလိုက်တော့စကားကြောင့်ကြော်ရဲလက်ကလေတဲတန်သွားသည်။ပြောလေဘာကိစ္စနဲ့အသေးအံလိုက်နေရတာလဲ။သူမလှဲမကြည့်သေး။ဖနက်များကိုငေးရင်ဖြစ်တယ်လို့ပြောလိုက်သည်ဟန်။သူမရဲ့ရုပ်တရက်အမေးကြောင့်ကြော်ရဲလဲကြောင်ပြီးတော့အေးဟုတ်လီဘာရဲမဟုတ်ပါဘူးအေးဘာလို့မဟုတ်ရမှာလဲအေးဟုတ်တယ်လီလိုက်တယ်သူမကလှဲ့ပေမကြည့်သေးပဲအေးလီလိုက်တယ်ဆိုဘာလို့လိုက်နေတာလဲရှင်းပြလီဘာရှင်းပြစရာလူလူလဲဟိုတနေ့ကနင်းလိန်သွားတာသူမကဂယုမဆိုင်ဟန်နဲ့အင်ကြီးဆိုင်ဘက်ကူးသွားသည်ရော်ရဲလဲအနောက်မှာလိုက်၍နေငါလိန်ကောင်းကောင်းနဲ့လိန်သွားတာငါမှဘလောက်ရှင်းလိုက်ရလဲသိလားသူမကအင်ကြီးတထေကိုကန့်ရင်းနဲ့ငါမလိန်ပါဘူးငါဘယ်တော့မှဘသူကိုလိန်မိလို့လဲနေအခုပြောနေတာကလိန်နေတာကျော်ရဲရဲ့အတန်ကနည်းနည်းကြေသွားသည်အယောင်စရေးမှလေးပင်သူတို့ကိုဝေ့ကြည့်သည်သူမကမသိလိုက်မသိပါတာနဲ့ဂိုင်ထားသောအင်ကြီးကိုမှပြရင်ဒါဘလောက်လဲညီမလေး9800ပါအမသူမကခေါင်းညိရင်အင်ကြီးကိုပြန်ချိတ်သည်ပြီးတော့မှသူမကြော်ရဲပဲလှဲ့ကမှတ်ထားငါဘယ်တော့မှမလိမ်ဘူးအလိန်ခံရတဲ့သူကသူ့ဘာသာသူရောက်လာလို့ငါတို့လိုလူမျိုးတွေနာမည်ပြည့်နေတာအောက်မှာပြောပုံကငါတို့လိုလူမျိုးတဲ့မသိရင်ပဲမျိုးနဲ့ယူနဲ့ဒီမှာနင့်လိုပဲပြောလိုက်မယ်မှတ်ထားလိန်တဲ့သူဟာဘယ်နေရာရောက်ရောက်လိန်တာပဲဒါမဲ့နင်သိထားရမှာကလိန်လို့ရတဲ့သူကိုမှလိန်သင့်နေငါတို့လိုလိန်လို့မရတဲ့သူမျိုးကိုမလိန်သင့်ဘူးလိန်လို့မရတဲ့သူသူမှလိုက်လံရေရွတ်ပြီးတွေ့ကနေဖြစ်သွားသည်နောက်ကြော်ရဲကိုစိုက်ကြည့်ပြီးနင်ကလိန်လို့မရတဲ့သူကြော်ရဲကပခုံးတွန့်ပြရင်းနဲ့လိန်လို့မရတဲ့သူမို့နင့်ကိုမိနေတာပေါ့မဟုတ်ဘူးလားသူမကငြိမ်သက်နေသည်အတန်းကြာမှလိန်လို့မရတဲ့သူဆိုလို့ငါတခါမှမမြင်ဘူးဘူးအေးမယုံရင်ငါကိုလိန်ကြည့်လေသူမတွေ့နေသည်နောက်လေးတန်းတူတူနဲ့မလိန်ချင်ပါဘူးမရလို့မဟုတ်လားကြော်ရဲကမထီတထီကလေးသည်သူမကတော့ခက်တီတီပင်အင်ကြီးများကိုရွေးပြီးကောင်းနာစီသွားသည်ကြော်ရဲကအနောက်ကလိုက်ရင်မှတ်ထားနင်ကောင်းသေးသေးလေးနဲ့ငါလိုလူမျိုးကိုဘယ်တော့မှလိန်လို့ရမှာမဟုတ်ဘူးဘာရဲ့မဟုတ်ကြော်ရဲကသူမနာရန်ရည်ရွယ်ချက်နဲ့သာပြောသည်သူမကတော့ခက်တီတီပင်အခုနောက်ကရွေးထားသောအင်ကြီးကိုကောင်းနာရှိတွင်ဖြန့်လိုက်သည်နောက်သူမခန္ဓာကိုယ်ကိုကပ်၍ဒါလီမမနဲ့လိုက်လာရင်အင်းလိုက်ပါလေမမမမကအသာလီဝင်းတော့လေကောင်းနာမအကောင်းမလေးကအလိုက်တင်ပြောသည်လိုက်လေလိုက်ပါသည်ဒါကိုသူမကကြော်ရဲပဲပြုံးရှင်စွာလှဲ့ပြီးတော့မောင်ဗျာဟေးမထင်မပဲခေါ်လိုက်သည်မို့ကြော်ရဲလဲကြောင်ပြီးပြန်ထူသည်ဒါလီကလိုက်တယ်တဲ့ဒါလီပဲယူလိုက်မယ်နော်မောင်ပဲစရင်ပြလိုက်ဗျာဟုတ်ကဲ့ဟေးကြော်ရဲဘာမှမဖြေရှင်းနိုင်ပြီသူမကအင်ကြီးကိုအိတ်ထဲထည့်၍ဆက်ခနဲထွက်ပြေးသွားလေပြီဟေးနေအောင်လီကြော်ရဲကသူမနောက်လိုက်ရန်ပြင်ဆင်မှပင်ကောင်းနာကကောင်းမလေးကဒီကအကိုကြီးပဲစံမရှင်းရသေးဘူးလေဗျာရုတ်တရက်ကြောင်သွားသေးသည်နောက်မှသတိရပြီဟင်ဘာလို့ရှင်းရမှာလဲကျုပ်နဲ့ဘာဆိုင်လို့ရှင်းရမှာလဲဗျာ။အော်အခုနောက်ကရှင်မဲခေါင်းညိမ့်ပြီးတော့လေ။နောက်ပြီးတော့ဘာမှမဆိုင်ရင်မိန်းကလေးကရှင်ကိုမောင်ခေါ်ပါမလား။ဘာလဲယောက်ျားတွေဟာဒီအတိုင်းကြီးပဲ။ပတ်စံမရှင်းရရင်တမျိုးပတ်စံရှင်းရရင်တမျိုး။တခါလောက်ရှင်းရရင်တချင်းနဲ့တောင်ထဲဆိုသေး။မဟုတ်ဘူးလေဗျာ။သူနဲ့ကျွန်တော်ကအတူတူလာတာပဲလေအင်ကြီးလည်းရှင်မဲရွေးပေးနေတာပဲ
အခုပတ်စံအရှင်ကနီးမှဥကြောင်ကြောင်လုံမနေနဲ့ပတ်စံပေးမလားလုံကြုံကြီးခေါ်ရမလားဒါပဲပြောကြော်ရဲဘာမှမတတ်နိုင်တော့ပတ်စံထုတ်ရှင်းလိုက်ရသည်အလိမ်မခံရအောင်နေပါမှကက်လိန်သွားခြင်းခံရသည်ပဲကြော်ရဲလည်းတင်းတင်းနဲ့သူမနောက်လိုက်သွားမိသည်သူမကတော့ဓာတ်လီကားနဲ့အောက်ထပ်ပြန်ဆင်းသွားသည်ကြော်ရဲရဲ့စိတ်ထဲသူမကိုမကြည်နဲ့၍လိုက်နေတာလားကြည်နဲ့လို့လိုက်နေတာလားတော့မသိသူမကားလမ်းကိုဖြတ်ပြီးလမ်းကျိုးတစ်ခုတည်းဝင်သွားသည်ကြော်ရဲကမျက်ကြည်မပြတ်လိုက်လျက်လမ်းကျိုးနှစ်ခုသုံးခုချိုးပြီးတန်ရှင်းတည့်ရသောရက်ွက်ကြီးတစ်ခုတည်းရောက်သွားသည်ကြော်ရဲဤကဲ့သို့ကိုးချောင်ကိုးချင်းတစ်ခါမှမရောက်ဘူး၍မသိလမ်းထဲတွင်အိမ်ကြီးအိမ်ကောင်းများသာသူမကလမ်းတောင်ကျိုးအုတ်နံရံကပ်၍တနေရာသို့ချောင်းနေသည်ကိုအံ့အားသင့်စွာတွေ့လိုက်ရသည်ကျော်ရဲကအနာကပ်သွားပြီးဟဲ့နင်ပါလို့ကျော်ရဲရဲ့စကားဆစေမှပင်သူမနှခမ်းပေါ်လက်တင်၍တိတ်တိတ်နေရန်ပြောသည်ပြီးနောက်လမ်းကျိုးလေးကိုပြန်ချောင်းနေသည်ကျော်ရဲလည်းသိကျင်စိတ်နဲ့သူမနောက်ကလိုက်ချောင်းမိသည်ဘာမှမတွေ့ရှင်းနေသည်သူမစီကထွက်လာတော့ချွေးနဲ့လားကိုသင်းနဲ့လားရီမွေးနဲ့လားမသိသင်သင်လေးရနေသည်ကြော်ရဲရင်တွေတတိုင်းတိုင်းနဲ့ခုန်နေသည်ဖြစ်နိုင်ရင်ထူကောင်းမလေးကိုကြိုက်စားခြင်းစိတ်ပင်ပေါက်နေမိသည်တွားရလာသည်ကြလိကြလိအန်ကျိတ်တန်ကြရာ၍သူမဖြက်ခနေပြန်လှဲ့ကြည့်သည်သူကိုစိုက်ကြည့်နေသောကြော်ရဲကိုတွေ့တော့အံ့အားသင့်သွားပြီပါကြည့်တာလေသွားရလို့ဒူမကကြော်ရဲကိုအသေးအချာဆိုင်ကြည့်သည်ဒူမရဲ့အကြည့်များပြောင်းလဲနေတယ်လို့ထင်ရသည်အုံနိုင်ရန်မှာပိတ်မိနေသည်မို့ဒူမအနေကြုံတယ်လို့ခံစားနေရသည်အတန်ကြာမှဖြက်ကနေမျက်လုံးလွှဲသွားပြီးလမ်းကျိုးလေးကိုပြန်ချောင်းနေသည်လမ်းကြားတွင်အစွန်ခက်ကြကြတိုက်တယ်လို့တကားဖွင့်နာတွေ့ရသည်ဟောသူမစီမအတန်နောက်ထိုအိမ်မအကောင်းစားကားကြီးတစီထွက်သွားတာမြင်တော့သူမအုံနိုင်ရန်ကိုပြန်ကပ်နေလိုက်သည်သွားပြီလားကြော်ရဲကိုလှမ်းမေးသည်ကြော်ရဲကပြန်ချောင်းကြည့်ပြီးအင်းသွားပြီကားနောက်မီတော့မမြင်ရတော့ဘူးကြော်ရဲစကားကိုမယုံသေးပဲသူမကပြန်ချောင်းကြည့်သည်လမ်းမပေါ်ဘာမှမမြင်ရတော့မှသူမလမ်းမပေါ်ခုံထွက်လိုက်သည်ဘုံစံကအခုနကလိုကုတ်ချောင်းချောင်းမဟုတ်တော့ကိုအင်းကြီးလမ်းကိုလျှောက်နေတယ်လို့အေးအေးဆေးဆေးနဲ့မြောက်ကြွားမြောက်ကြွားပါဖြစ်နေသေးသည်နေပါဦးနေအခုဘယ်သွားနေတာလဲသူမကြော်ရဲကိုလှဲ့ကြည့်ပြီးလမ်းလျှောက်နေတာလीဘာဖြစ်လို့လဲကြော်ရဲကခေါင်းကုပ်မိသည်ဘာဆက်ပြောရမှန်းမသိခြေလမ်းများကအလိုလိုနေရင်းနဲ့သူမနောက်လိုက်နေမိသည်ဒါနဲ့နင့်ကိုလူတွေကနာမည်အမျိုးမျိုးခေါ်ကြတယ်နာမည်အရင်းကသူမခြေလမ်းတန့်သွားသည်ထိုစဉ်ညောင်ကနေကြောင်တကောင်ရဲ့အော်တန်ရွှေဝါဘာရွှေဝါလီငါနာမည်ရွှေဝါအာမဖြစ်နိုင်နာမယုံရင်နေပေါ့သူမအခုနကအော်မြည်လိုက်တော့ကြောင်ကလေးစီလှန့်တော်သည်ပူစီလေးမမကိုစောင့်နေတာလားကြောင်ကကြောင်ကြည့်နေသည်သူမကြောင်ကလေးကိုပွေရင်းနဲ့ကြော်ရဲပဲလှဲ့၍ချစ်စရာလေးနော်ကြော်ရဲကဘာရင်မဟုတ်အလိုက်တင်ပြန်ဖြေပေးလိုက်သည်မဇလာလေးအုပ်လိုက်ရင်ပူကောင်းမယ်ထင်တယ်အင်းဟေးဘာလို့မဇလာအုပ်ရမှာလဲကျောင်းကသူ့ဘာသာသူနေတာလေနင်ပါသည်လို့လေမဇလာနိုင်နိုင်ရင်းနိုင်နိုင်နဲ့ဆိုပို့မွေးမှာတငေနာလေးစင်နေလေအာနင်ကလေသူမအကြောင်းကိုသူ့နကူနေရသူပြန်ထားရင်နဲ့ပူစီလေးနေခဲ့နော်နောက်မှမမလာဖမ်းပြီးမဇလာနိုင်နိုင်နဲ့လာချွတ်အောင်မယ်ကျောင်းလေးကတည်လားမတည်လားတော့မသိနှုတ်ဆက်နေတရားသူမကအခက်တီတီနှစ်ပင်လမ်းပြန်လျှောက်လိုက်သည်ဒါနဲ့နေပါဦးနင့်အိမ်က
အခုနာကကားထွက်သွားတဲ့အိမ်လေးအခုနာထွက်သွားတာအိမ်ငါကအောက်မေပောက်ကရသူမချီလန်တန့်သွားသည်ဘာလဲနင်းကမယုံလူလားမယုံပါဘူးမယုံရင်လိုက်ကြည့်သူမရှိမှထွက်သွားပြန်သည်နောက်လမ်းပေါ်မှတွေ့ကရခဲနှလုံးသုံးလုံးကောက်သွားသည်ဟုတ်လီလားမဟုတ်လီလားတော့မသိကြော်ရဲကတထိတ်ထိတ်သူမရိတ်ချေကြည့်၍အိမ်ရှိမှရက်လိုက်သည်အိမ်ကလူတွေကငါ့ကိုဆိုကြောက်တယ်မယုံရင်ကြည့်နေငါ့ကိုတွေ့ရင်ပြေးလာမယ်အိမ်ကလူတွေတော့မသိကြော်ရဲကသူမကိုကြည့်ရင်ကြောက်နေမိသည်ကြော်ရဲကြည့်နေစင်မှာပင်သူမလက်ထဲမှခဲကိုအာကုန်လွှဲ၍ထိုအိမ်မော်သို့ပြစ်တင်လိုက်သည်ဟေးနေပါလို့ဒုံငနေတားချိန်ပင်မရလိုက်သူမပြစ်လိုက်တော့ခဲကအိမ်ကောင်းမိုးပေါ်အချိန်ပြင်းပြင်းနဲ့သွားမှန်သည်ဟေးအိမ်ထဲကကောင်းတွေဘာလို့နေကြတာလဲငါလာပြီလေမသိကြဘူးလားသူမရဲ့အတန်ကျေကျေဩတန်ဂျိုရဲကသူမကိုပဲပြေးဆွဲရမလားထွက်ပြေးရမလားမသိဖြစ်နေမိသည်သူမကတော့ခက်တီတီပင်လက်ထဲမှခဲကိုအာကုန်လွှဲပြစ်လိုက်သည်ခွလန်ကနေမြည်တယ်။ဟေးတကားမှန်တစ်ချက်ကွဲသွားပြီ။ဟေးဒီလောက်တတိပေးနေတာမကြကြဘူးလား။ငါလာပြီလေထွက်ခဲကြစမ်း။အရင်ပေါ်ထဲမှာလူတယောက်ပြေး၍ထွက်ကြည့်သည်။ဒါကသူမကဟိတ်ကဘာလုပ်နေရလဲမြန်မြန်လာစမ်း။ဒို့သူကသူမကိုကြည့်သည်။နောက်အိမ်내ပြန်ပြေးဝင်သွားသည်။ဒိတ်မကြပါသူမပြောသည့်အတိုင်းအိမ်ထဲမှလူများပြေးထွက်လာတာတွေ့ရသည်ထို့တော့မှသူမကဟေးဟိုမှာလူတွေလာနေပြီပြေးပြေးလေဟေးပြေးရမှာကျော်ရဲကကြောင်တောင်တောင်နဲ့ပြန်မေးသည်ဒါကိုသူမကကျော်ရဲလက်ကိုဆွဲရင်းနဲ့အာဒီကောင်ဘာကြောင်နေတာလဲပြေးလေနှစ်ဦးသားတိုင်ပင်ထားတယ်လို့ခြေလမ်းမှန်စွာပြေးမိသည်အိမ်ကချန်တကားတော့ဖွင့်နေရသည်မို့တော်ယုံနဲ့အပြင်မရောက်လားသို့တော်ဟိုမှာပြေးပြီလိုက်လိုက်ဟိဒီတကားတော့မလွတ်စီနဲ့တကားပွင့်သည်နှင့်ချန်ထဲမှယောက်ျားသားများလေးငါးယောက်ပြေးထွက်လာသည်ပြေးမြန်မြန်ပြေးလေသူမရဲ့ဩတန်ဘယ်ကိုပြေးရမှာလဲဗျကျွန်တော်လမ်းမသိဘူးဘယ်ဘက်ကိုချူသူမပြောသည့်အတိုင်းဘယ်ဘက်သို့ချူလိုက်သည်ဟေးချူလိုက်သည့်တောင်မှမြင်ရသည်ကပလတ်စတစ်အမိုက်ပုံးကြီးဝင်းဝင်းလေအမိုက်ပုံးတွေကိုခုံဝင်းပြာသူမကလမ်းထောင်တွင်ချထားသောအမိုက်ပုံးကိုပြ၍ဝင်းခိုင်းနေသည်ညံ့ညံ့ဝင်းလေတေးသွားခြင်းလို့လားညံ့ညံ့လို့ကြော်ရဲလေစဉ်းစားမနေနိုင်ပေသူမပြောသည့်အတိုင်းပလတ်စတစ်အမိုက်ပုံးနဲ့ခုံဝင်လိုက်သည်ပလတ်စတစ်ပုံးနဲ့ရောင်လေလေသိမ့်မကြပါကြော်ရဲ့အပေါ်ကျလာတော့သူမရဲ့ခန္ဓာကိုအမိုက်ပုံးအဖုံးကိုပြန်အုပ်ပြီးဥမြူနေသေးတယ်နှစ်ယောက်လုံးကခန္ဓာကိုချင်းပူကက်လျက်သူမကကြော်ရဲ့ခန္ဓာကိုပေါ်မှာသူမခြေထောက်ကကြော်ရဲ့ရင်ဘတ်ပေါ်မှာသူမရဲ့ဝင်သက်ထွက်သက်ကမျက်နှာပေါ်မှာအေးဒီနာတင်ပြောက်သွားတာကွာရှာကြစမ်းမြောင်းနေတော့စင်မပုံလောက်ပါဘူးတိမ်နေဝင်သွားတာဖြစ်မယ်အပြင်မှကြိတ်မနိုင်ခဲမရအသက်များတခိခိနဲ့သူမကအမိုက်ပုံးနဲ့ဥမြူနေသေးတယ်ကြော်ရဲမနေနိုင်တော့ထိုစဉ်ရှူကနေအိုးရုတ်တရက်မှသူမခံလိုက်ရသည်ထင်ပုံရသည်သို့တော့အိုးဘလူမြမနှကောင်းအကြောင်းတိကောင်းစရာဂလုံးကနေဂလုံးကနေအမိုက်ပုံးကြီးကလှုပ်နေတာမြင်တော့လိုက်လာသူများအံ့အားသင့်သွားသည်နောက်တယောက်ကဩအကြီးတဲ့အမိုက်ပုံးနဲ့ခွေးဝင်နေရတယ်လို့သူမကဖမ်းစိတ်သည်ရော့ရဲလေတရံတူစီရန်ခွေးလိုဟောက်သည်နောက်တော့လေဝင်သက်ထွက်သက်ကိုတတိပြုရမယ်ဘဲပိုင်းကိုရောက်ပြီလေ
ဝင်သက်ထွက်သက်ပါဖေယ။ဘယ်အင်္ဂတရားကိုရဲ့ကြည်ကြီးဖွင့်သည်မသည်။